design ga ma bou ba ho ho anat le wit la phit da le ya ho ma me tin lo ဒီချိန်ထိလည်းတွေ့နေတာသူ့ရောဒါကိုမဟုတ်ဘူးနော်အများကပါမှာဒီချိန်ထိလည်းပြန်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